ိုင်းချစ်ရတဲ့ BB family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာဒီနေ့နိုဝင်ဘာလ2ရက်နေ့ရဲ့မနက်ခင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်เนาะ Okay ထုံးစံတိုင်းပဲကျွန်တော်ရဲ့ Big Boss Reaction Channel နဲ့အားလုံးကိုအထူးပဲကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်အရင်ဆုံးသတင်းကောင်းနှစ်ပုဒ်နဲ့စလိုက်မယ်เนาะပထမဆုံးသတင်းတစ်ပုဒ်ကတော့မူဆယ်105မိုင်နီးစစ်ကောင်စီတပ်နဲ့ AA တိုက်ပွဲဖြစ်ပွားနေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะဒါတော့မနေ့ညနေပိုင်းလောက်မှဖြစ်တာဖြစ်ပါတယ်မူဆယ်နဲ့တမိုင်လောက်ပဲကွာတယ်တဲ့အတင်းချိုင်းနာမှာစစ်ကြောင်းထိုးလာတဲ့စစ်တပ်နဲ့အေအေတို့အပြန်အလှန်ပြစ်ခတ်ကြတယ်တိုက်ပွဲဖြစ်ပါတယ်တဲ့အဲ့တော့ဒီတိုက်ပွဲအချိန်ဒီအတိအကျတော့ဘယ်လိုဖြစ်သွားပြီလဲဆိုတော့မသိရသေးပေမဲ့ပေါ့နော်မူဆယ်မြို့နားထိရောက်လာတယ်ဆိုတော့ဒီစစ်ကောင်စီရဲ့ဒီဘဘကြီးကတော်တော်ကြောက်နေမှာဖြစ်ပါတယ်နော်ထဝယ်မြို့ရှိအတိုင်းဆိုးရဖွဲ့ရုံရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညှဉ်းချမှုဦးစီးဌာနနဲ့ခမရ435တပ်ရင်းတို့ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုအရာခံဖို့တဦးအပါဝင်နှစ်ဦးမျိုးစားဖြစ်သွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့နောက်ထပ်ကြည့်ရမယ့်သတင်းဗီဒီယိုလေးကတော့ကချင်အထူးဒေသ1နယ်မြေကိုတဲ့တလအတွင်းမှာဘယ်လိုမျိုးသိမ့်ပိုက်ထားလဲဆိုတာကိုဟိုမှာဗီဒီယိုဖိုင်နေနဲ့ပြထားလေကျွန်တော်နားထောင်ကြည့်လာအောင်နော်။တောင်တက်တွေရဲ့ကချင်အထူးဒေသ1နယ်မြေတစ်ခုလုံးကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းအဖွဲ့ကတလကျော်အတွင်းမှာပဲအပိတထိန်းချုပ်လိုက်ပြီးဖြစ်ပါတယ်။ကချင်အထူးဒေသ1လို့ခေါ်တဲ့ဒီဒေသဟာတရုတ်မြန်မာနယ်စပ်စီယူတခြားမှာတည်ရှိတာပြင်စီအရရောစီးပွားရေးအရပါအရေးကြီးတဲ့ဒေသလို့နိုင်ငံရေးလေလာသုံးသက်သူတွေကဆိုကြပါလေ။ဒါပြင်တရားစာတပေါ်များတဲ့ဒီဒေတာကိုထိန်းချုပ်နိုင်ခဲ့တာဟာတစ်ဖက်မှာ KIA အတွက်တာမကတော်လိုင်းအင်အားစုတွေအတွက်ပါအားကောင်းစေနိုင်တယ်လို့နိုင်ငံရေးလေလာသုံးသက်သူတို့ကပြောပါလေ။ဟောဒီအထူးဒေတာတိဖက်စစ်တပ်ကင်းစင်တဲ့အတွက်ကြောင့်မို့ဒီ KIA နောက်ပို့ဆောင်လာနိုင်တဲ့ညူတင်းတိုက်ပွဲပေါ်မှာအထူးတဖြစ်ဝိုင်းမော်ပေါ့။ဝိုင်းမော်ကိုညူတင်းတိုက်ပွဲအကြိမ်များစဉ်နွေးလာလို့ရှိရင်နောက်ကျိုးလုံတယ်လို့ပြောရမှာပေါ့နော်။ဘဘကနောက်ဖက်မှာဘာမှစစ်တပ်ပြင်းစင်တော့တဲ့အတွက်ကြောင့်ဘာမှစစ်ဘူးစရာမလိုဘူးပေါ့။ဒါကြောင့်မို့ကြီးစီရေးအရာအရေးပါတယ်လို့ကျွန်တော်ကအဲ့လိုမျိုးမြင်မိပါတယ်။တောက်မှုတွေရှိနေပါလေ။တရုတ်မြန်မာအရေးကျွမ်းကျင်သူဒေါက်တာလကျော်ကျော်ပြောတာကအော်တိုရတီလို့လေဟိုတစ်ချင်နဲ့မဟုတ်ဘူးဗျ။ဟိုကိုကန်နိုဟိုကလေပါမွာတို့ပါတို့အားလုံးကိုလည်းသူကအစိုးရကြီးရတော့တတိပေးထားတဲ့ခင်ဗျားတို့တိုက်ပွဲတွေရပ်ပါမရလို့ရှိရင်တော့သူတို့ရေးယူမယ်ပြောထားတော့အဲ့တန်းဖြစ်တယ်အဲ KIA လည်းသူစီမံကိန်းတဲ့သူပေါ့နော်အဲတိုက်ကြတာဆက်တိုက်တာဖြစ်တာဟုတ်အဲ့တော့တရုတ်ကလည်းသူပြောထားတဲ့အတိုင်းပြန်ပိုက်တာဖြစ်တာပေါ့အဲဒါဟို KIA ဘက်ကလည်းဂျမန်ကြီးကမျှော်လင့်ထားပြီးသားဖြစ်နေတယ်ဟုတ်ကဲ့အဲသူတို့သူဆက်တိုက်တော့ပြန်ပိုက်တာတော့ပေါ့ဒီဆိုရည်ရတဲ့ပြထားတာပဲ။ဒီပြရားပဲဖြစ်ဖြစ်နော်။အဲရုရှားပြရားပဲဖြစ်ဖြစ်နိုင်ငံတကာပြရားပဲဖြစ်ဖြစ်အဲဘလောက်ပေးပေးနော်။ဒီစက်ကောင်စီကိုကဲနိုင်စစ်တပ်တရုတ်ကပြရားပေးတာလေ။ဟိုငင်းငယ်ရေးသပွဲပေါ်ရောက်ဖို့ပြရားပေးတာလေ။အဲတရုတ်ကစက်ပြရားပေးရင်စက်ကောင်စီလည်းစက်ပြရားပေးပေါ့။ကြည့်ရတာစက်ကောင်စီကလည်းစက်ပြရားတွေတော့ပေးပါတယ်။အဲတော့ခင်ဗျားတို့စောင့်ကြည့်ကြပါသိဘူးဗာမနေပါနဲ့ကျမတို့တောင်းလာရင်ကြီးကရှေ့လျှောက်ကိုကျန်းဖာပြီးတော့နော်တိုးတက်ပါပါအဲဒီတရုတ်ဖီအားကြောင့်လေဒီစစ်ကောင်စီတိုက်ကဲသွားနိုင်တယ်မင်းအောင်လိုင်းကိုကဲမဲ့ပုံတယ်လို့ခင်ဗျာမင်းအောင်လိုင်းစစ်တပ်ကလေတရုတ်ကဖီအားမဟုတ်ဘူးသကြမင်းကြီးဆင်းကဲတော့ကဲပါဗျာဒီတကြိမ်နေဆက်ကိတိုက်တော့ရနော်မင်းအောင်လိုင်းစစ်တပ်ကတရုတ်မပြောနဲ့ဒီတရုတ်ရဲ့ဖီအားမပြောနဲ့တဲ့သကြမင်းဆင်းကဲတော့မရတော့ဘူးလေအစိုးရကတော့တော်လိုင်းအင်အားစုတရက်လုံးကိုထိခိုက်မှုတော့ရှိလာနိုင်တယ်လို့လည်းကချင်နိုင်ငံရေးလေလာသုံးသက်သူတွေကဆိုကြပါတယ်။နှစ်ပေါင်း60ကျော်ကြာစစ်တပ်ပြည်သူ့စစ်နဲ့နေကြားဆောင်တပ်တွေစုမိုးထားခဲ့တဲ့ဒီဒေသကို KIA နဲ့ပူးပေါင်းတပ်ဖွဲ့ကပြီးခဲ့တဲ့စက်တင်ဘာလနောက်ဆုံးအပတ်ကနေစစ်စင်ရေးလုပ်ခဲ့ပြီးတော့ချီဖွေဆော့လော်ပန်ဝါဖီမော်မျိုးတွေကိုတိမ့်ပိုက်ထားခဲ့ပါတယ်။အဲ့ဒီဒေသမှာရှိတဲ့နေကြားဆောင်တပ်ဌာနချုပ်3ခုလုံးကိုလည်းတိမ့်ပိုက်ထားနိုင်ပြီဖြစ်တဲ့အတွက်ကချင်ဒေသမှာရှိတဲ့နေကြားဆောင်တပ်တွေဟာပျောက်ကွယ်သွားပြီလို့နိုင်ငံရေးလေလာသုံးသက်သူတွေကဆိုကြပါတယ်ခင်ဗျာကဲနေကြားဆောင်တပ်တွေပျောက်ကွယ်သွားပြီလို့မရှိတော့ဘူးကချင်မှာမိုက်ဘူးနော်ဒူဝါကြီးတို့ကအစွမ်းပြလိုက်ပေါ့နော်မြောက်ပိုင်းကြီးတော့သုံးဖို့ကိုဖိအားပေးမှုပေါ့နော်အာအရန်ကယူဆိုင်ဆရာမလိုပဲနဲ့ပေါ့နော်လှုပ်ဆက်ရှိတာလှုပ်ဖို့ပေါ့နော်တရုတ်နဲ့ထိတ်တိုက်မတွေ့ပဲနဲ့လှုပ်ဆက်ရှိတာလှုပ်ပြီးတော့သွားရဆိုရင်ဒီတရုတ်ကအချိန်တိုင်းပဲနော်သူရဲ့ဖိအားတွေကပြီးဆုံးသွားမယ်ဆိုတဲ့အကြောင်းပြောထားတယ်ဗီဒီယိုလေးကိုနားထောင်ကြည့်လာအောင်နော်သူတို့ဘက်ကတရုတ်ဥပစီမှာတရုတ်ဒီ investment နဲ့ပါတော့ဟောင်ကောင်တို့ပါလို့ပေါ့ဗျာ
အဲ့အဲ့ဒီတော့တက်သွားပြီကဘာဈေးကောက်ကိုနှောင်းနေခါဒုတိယအင်အားကြီးနိုင်ငံဖြစ်သွားတာစီးပွားလည်းတက်သွားကဘာမှသူပြက်ထည်လေတော့တာနော်အဲ့ဒီနဲ့သွားခဲ့တာဖြစ်တော့အဲ့ဟာကိုအချိန်မြင့်မို့တက်သူကဘာဈေးကွက်ကြီးမှာ export ကိုသူကကိုင်းထားတဲ့ခါမှာကျွန်တော်တို့ကဘာပတ်တဲ့လမ်းကြီးသွားမှာကွန်မြူတိုတက်တဲ့ရှေ့ဥရောပဥရောပနိုင်ငံတွေကပတ်လာတဲ့ခါမှာကျွန်တော်တို့အာဖရိကအာရှနေပေါ့မြန်မာနိုင်ငံကသူ့တို့ဝင်ပေါက်စရာဝင်ပေါက်ထွက်ပေါက်ပုံစီရအခုပဲကြည့်လေဓာတ်စီဒီဇယ်လောင်စာစီရသူသွားရင်သူ့တို့အများကြီးကျိုးရှိနေနောက်တော့ကျွန်တော်တို့မှခုနကြောက်ပြီးသူ့တို့အသေးအတန်ကြီးနော်မြို့ဟာကျွန်တော်တို့ဒီမြေဆုပ်စီမံကိန်းဆိုတာကြောက်ခုလောက်ကြီးတာမဟုတ်ဘူးအကျိုးစီးပွားကအဲ့တော့အဲ့ဒါကိုတစ်ဘက်ကခချင်းကိုယူထားပြီးတော့ပိုင်လိုင်းနဲ့ယူပြီးတဲ့ခါမှာအဲ့ဘီအာလိုင်းကိုသူကအဲ့ဘီအာလိုင်းကရတော့ဗမာပြည်ပြည်ထောင်တော့ဒါကျွန်တော်အမြင်နိုင်ငံရေးရဲ့ influence ခုပဲကြည့်ဒီဒါတိတ်အရေးကြီးတယ်နော်ပြီးခဲ့တဲ့ကာလတိုင်းမှာကျွန်တော်တိုက်ခါမပြောခဲ့ဘူးကျွန်တော်မကြိုက်ဘူးဒါတခွန်းတော့သုံးတယ်ကျွန်တော်အရင်ပြောတော့ I have evidence နော်အဲ့တော့ဟုတ်ပြီအခုသူလက်ထွက်လာပြီအခုဘာလုပ်လဲနိုင်ငံရေးကဘာဖြစ်လဲသူကလေဝကြီးအုပ်ပြီးကဘာအောင်တော့ကန္နကတော့တိုက်ပြီးတော့ပန်မိုးခဲ့တယ်။ Okay ပါခါ UM အဲ့ခုဘာဖြစ်လာလဲဆိုတော့တိုင်းရင်းသားခေါင်းဆောင် IR တွေကို pressure ပေးတယ်မရတဲ့အပြင်ဘာလို့လဲသူလက်ဆိုတာမင်းတို့ကငတ်ထားမှဆိုဆက်လုံးတဲ့ကိစ္စ။သူများတွတ်တက်တဲ့နိုင်ငံကျွန်တော်နိုင်ငံငတ်တဲ့ခါမှာဆရာလူသားချင်းစာနဲ့အကူအညီပေးနေတာတကယ်ဆိုသူမပေးနိုင်ဘူးလား။သူတို့မှဘာမှ active မရှိဘူး။ဒါကျွန်တော်ပြောတာကပြုတ်ဆိုးရအောင်ပြောနေတာ CEO ပြောနေတာဒါကြောင့်မို့လို့ကျွန်တော်တို့ तू ဘာကြောင့်ထွက်လဲမေးခွန်းပြရည်။သူ့ရဲ့အသက်ကြီးဘီရတိုင်းဘီအာရရဖို့ဆိုလို့ရှိရင်ကျွန်တော်ခုနပြောခဲ့ပေါ့ပြီးခဲ့တဲ့9နှစ်6နှစ်စကားစအာနာသိသူလုံးဆရာမလုပ်လို့မရဘူးဆရာဘီအာကဲနော်ဘီအာ IF ဆိုတော့အလုံးသိပြီးသားနော်မြန်မာနိုင်ငံအလေကိုဖျက်ဖောက်ဖျက်ပြီးတော့ပေါ့နော်သူတို့လမ်းကြောင်းလောက်ထားတဲ့ဟာပေါ့နော်တရားတိုင်းစီးနဲ့ကန်းနဲ့သွားဖို့အတွက်အဲ့ဒီ NLD အစိုးရခင်မှာကျွန်တော်လည်းပါပါတယ်ဆိုပေါ့တိုင်းနာတို့ကျွန်တော်တို့ကစီးနဲ့ကန်းနဲ့သွားဖို့အတွက်ပြင်ခဲ့တာသူလုံးဆရာလုပ်လို့မရဘူးပေါ့ဆရာခဏခဏလဲကျွန်တော်ကြောက်ပြီးမှကြည့်အဲ့တော့ तू ကတိတ်ကြောက်တယ်နော်သူ့ကို complaint လုပ်တော့မှာနော်ကြောက်ပြီမှလို့ပေါ့နိုင်ငံတကာလို့သူ့တို့ကျွန်တော်တို့ကမယူဘူးနော် short term internet dinner ခေါ်မယ်စသည်ပေါ့ဗျာအဲ့တော့ तू ကဒီစကစစစ်တက်စီမှာတန်းရွှေကနေကလုတ်စားခဲ့တယ်တန်းရွှေရတယ်တန်းရွှေနေပေါင်းပြီးမှအခုတန်တာတာလေးခိုးထုတ်တဲ့အပြင် crony မွေးတယ်ကျွန်တော် crony မှာတစ်ခုရှိတယ် तू မွေးတဲ့ crony ရှိတယ်နှစ်ခု तू ပေါက်တဲ့ကောင်တွေရောအထဲထဲသွားဒူးပဲတဲ့ကောင်တွေရှိကိုနာမည်လေးကျွန်တော်သိတယ်ပဲမပြောချင်လို့ပတ်သက်မိတာတချိန်ကျကျွန်တော်ထုတ်လိုက်အောင်ဟင်းတင်းနဲ့အထောက်ထားလို့ပြေးလိုက်ချိုးလည်းပြီးကြပါအဲ့ဒီကောင်တွေနဲ့ပေါင်းပြီးတော့မှသူကလုတ်လက်လက်ကအဲ့လိုထွက်ထားမှာအခုကသူ့ကောင်တွေရှုံးလာတဲ့အခါမှာစစ်တက်ရှိမှစစ်ပိုတွေရှိမှဒီအချင်းပြတ်တဲ့ဗိုလ်ချုပ်တွေမင်းအောင်လို့ကောင်မျိုးတွေရှိမှသူကလုတ်ရှင်ရမှာဖြစ်တဲ့အတွက်ကြောင့်အခုကပေါ်တင်ထွက်တာဒါပေမဲ့ကျွန်တော်ထပ်ပြီးပြောမယ်ဆရာနော်မိခွန်းနဲ့မပိုင်တောင်းမှန်ကျွန်တော်တို့တိုင်းရင်းသားအီးရောက်ခုနလည်းပြောခဲ့ပြီကချင်းအားဆော်တယ်ရခိုင်အားဆော်တယ်တရားလည်းရဆော်တယ်ဗျဘာမှကြောက်စရာမလိုနော်အဲ့လိုကျွန်တော်တို့အီးရောက်လူကဆော်တဲ့အပြင်ပြည်တဲ့ကဆော်နေတယ်အဲ့တော့အဲ့ရကြည့်ပါဗျာကျွန်တော်ခဏခဏပဲတရုတ်ကလူလေပါတရုတ်ဆိုးရပြောတာနော်ခဲ68မှာဆရာတို့ပါတာပဲကျွန်တော်အဲ့လိုပြီးလို့ရှိတာပဲ99ခမရရွတ်ကောက်ပွဲလဲအနေနိုင်ရောခမရတရုတ်တာမတ်အတူရင်းဆုံးလာတာလေဒီလာပြီးနောက်တော့သောသိတန်းရှူရလဲခုနလူကနေလဲပြန်လဲကင်ဆယ်တော့ဆောင်နေပြီးရောအတက်လာမျောတာအခုလက်တာပဲအခုရမလားလုတ်ကြည့်တာမရအောင်လဲကျွန်တော်လုတ်ကျွန်တော်လုတ်မယ်လေလုတ်လို့ရှိကျွန်တော်လုတ်ကျွန်တော်လုတ်ကြလို့ရှိအဲ့ဒီကောင်ကျွန်တော်အရစကားပြောတရုတ်ဘာဘာအော်လာဒူးမထောင်ညာပြောရင်တော်လိုက်ရတာနိုင်လို့ရှိရင်အဲ့တရုတ်ဆိုတဲ့ကောင်နောက်ကိုလာမှာအဲ့ကြကွာမာနာခံမမှုကျွန်တော်ခုနပြောခဲ့ပြီ trade direction ပြောင်းရမယ်ကိုလို့ကိုမျက်နှာကြည့်ဟုတ်တဲ့နမူနာတွေပြပြောသိချင်ပါဆိုတောင်ကိုရီးယားနမူနာကြည့်ပါဗီယက်နမ်နမူနာကြည့်ပါအဲ့ဒါလုံးလုံးလို့ရပါလားဟုတ်ကဲ့ဗီယက်နမ်ဗီယက်နမ်တော့ကျွန်တော်ကတော့မစိုးရိမ်ဘူးလောလောဆယ်အကြတဲ့ဖြစ်မယ်တောင်းခံရမယ်ခုနမိုင်းလာတို့ဝါတို့ခုန MDA တို့တစ်ခုပါပဲနော်ကချင်းကဂိမ်းမဆိုင်ဘူး TNA ဂိမ်းမဆိုင်ဘူးဒီကန်ဂိမ်းမဆိုင်ဘူးကျွန်တော်လည်းဂိမ်းဆိုင်ပြီးပါပြောပြထားတာမလို့ဘူးအကြတဲ့တခုဖြစ်တာလေးတော့တောင်းခံမယ်ဒါမှမဟုတ်ဆရာစဉ်းစားပါကျွန်တော်တို့ကြောက်စရာမလိုဘူးသို့တော့ကို့လို့ကို့လုံးမယ်တရုတ်လုံးချာလို့မင်းလုံးချာလို့အဲ့အချိန်မှာကဘာမှာကြည်နေတာဒီကောင်အင်ပက်ဝင်ကုန်ကောဆရာအာနာရှင်ဆိုတော့ဝင်ပါပါဆရာရေကျွန်တော်တို့ကတော့ဒီလိုဆိုင်ဘူးတော့နိုင်ငံရေးအမြင်နဲ့ကျွန်တော်ပြောတာပါဆရာတို့နဲ့ယူဆမပြီးလဲဂျန်နဲ့မတူလဲလူလဲကျွန်တော်စော်ကားတာမဟုတ်ပါဘူးတောင်းမှန်ပါ Thank you โอเคโอเคโอเคဒါတော့သူရဲ့သုံးသက်ချက်လည်းဖြစ်ပါနော်ကဲကျွန်တော်နောက်ထပ်ပေါ့နော်ရခိုင်ကွမြို့မှာဘာတွေဖြစ်နေလဲဆိုတာကိုတိဆက်ထားတဲ့ရခိုင်သတင်းလေးလေးကျွန်တော်ချက်လောက်တော့ကြည့်လာနော်အတွင်နေရာ၃ခုမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီကလက်နက်ကြီးတွေနဲ့ပြစ်ကူပင်နေတယ်လို့သိရပါဗျ။တိုက်ပွဲဖြစ်နေတဲ့နေရာတွေကတော့ကွမြို့စားချက်ကြီးစားချက်၄ကြီးရွာဖက်တွေကတက်ဆုပ်လာတဲ့စစ်သားတွေနဲ့အာရခတက်တော့အေတို့တိုင်းကျူးရော်ထင်းမှာလေးတိုက်ပွဲဖြစ်နေတယ်လို့ဆိုပါတယ်။တိုက်ပွဲဖြစ်နေတဲ့စားချက်ကြီးစားချက်၄ကြီးရော်တွေဟာတိုင်းကောက်ကနေကွာမြို့ထီသွားလို့ရတဲ့တော်လင်းတွေရှိနေပြီးတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဒေတာခန့်တယောက်ကပြောဆိုပါရယ်တိုက်ပွဲဖြစ်နေတဲ့နေရာကိုဆက်သွားတတာအနီကဇေယဘုံသားဘုံတော်ကြီးကျောင်းမှာတက်ဆေးထားတဲ့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ကူမှုရှိနေတယ်လို့ဆိုပါရယ်တိုက်ပွဲဖြစ်ပွားနေတဲ့အနီနာဝင်းကျင်မှာတော့ရဟန်းနဲ့တိလာရှင်တရားကျော်သတင်းတုံးနေတဲ့
မဟာဝိဟာရတော်ကြောင့်ရှိပြီးကျောင်းရဲ့အခြေအနေကိုတော့မသိရသေးဘူးလို့ဆိုပါတယ်ပင်လယ်ထဲမှာရှိနေတဲ့ရေတက်နေပြီးတွေကလေတင်းကလေးဖက်ကိုဆုတ်သွားပြီးအဲ့ဒီကနေပြစ်ခတ်တာတွေလေးရှိနေတယ်လို့မျက်မြင်ဒေသခံတွေကပြောပါတယ်ဟုတ်ကဲ့ကျွန်တော်တို့ကြည့်ရမယ့်သတင်းလေးကတော့ဒီ AA နဲ့စစ်ကောင်စီအန်တိုက်ပွဲမှာပေါ့နော်ဒီစစ်ကောင်စီကသူတို့တက်တွင်းထဲမှာပေါ့နော်ဒီဆက်တွေဆက်တွေဆိုရင်ဆက်တွေလုံးမရတော့ဘူးเนาะတယောက်နဲ့တယောက်အဲ့တော့ဆက်တွေပြက်နေတယ်ဆိုတဲ့အကြောင်းကိုပြောထားပြီးတော့ဒီဆက်တွေတွေပြက်ပြီးဆိုတေချာပါပေါ့နော်အန်ကကြတော့ကြနေပြီပေါ့နော်အလုံးစုံဘယ်လိုမျိုးတိတ်ပိုက်တော့မလဲဆိုတာကိုကျွန်တော်စောင့်ကြည့်ရမှာဖြစ်တယ်ဆိုတဲ့အကြောင်းပြောထားတယ်ဒီစီဇန်ဘိုးကြီးထက်မြက်တွေစကားဝိုင်းလေးနောက်ဆုံးကြည့်လိုက်အောင်เนาะရရှိခြင်းပေါ့ရန်သူတွေရရှိခြင်းညလို့ရှင်ထိုးခွဲအရေးကြီးခြင်းအရေးပေါ်ခြင်းလုံးဝအခုလိုမျိုးအန်းလိုမျိုးအရေးပေါ်ချိန်ကြာလို့ရှိရင်ညစ်ဆက်ကပိတ်ကုန်မပိတ်ရပိတ်ရတော့တောက်လျှောက်ဖွင့်တာနောက်ကအောက်ကဂျန်နရေတာနဲ့လှည့်တဲ့လူကဒါမှမဟုတ်မလှည့်ဘူးလျှက်စင်းပြီးရတဲ့နေရာမျိုးဆိုလို့ရှိရင်ဘက်ထရီနဲ့အခါတည်းချိတ်ပြီးတော့မှဆက်ကတောက်လျှောက်ပြောနေရတဲ့အခါမျိုးအဲ့ဒါကိုအန်းကဆက်သွယ်မှုပြတ်တောက်သွားပြီဆိုကြတဲ့ကတီးလိုက်တော့ကိုကကိုစဉ်းစားတော့ဗောနော်အဲဒါအဲ့ဒီအချက်တွေကိုကြည်ညင်းအဖြစ်ဟုတ်တယ်ဒီလောက်ထိအောင်တော့ကိုကဲမှုညံဖင်းပြီးတော့မှဒီလောက်ထိအောင်အောက်ခြေနဲ့ဆက်သွယ်မှုတွေပြတ်တောက်တယ်အပြင်အရှိမအလားတူတိုင်းစင်နာနာကျုပ်တခုကြားထားတဲ့ဟာကိုဒီနေ့တစ်ချိန်ထိဘာမှရအောင်ပြန်မလုပ်နိုင်မဲနဲ့ဟိုအပြစ်မဲ့ပြည်သူတွေကိုဘုံလိုက်ကျင်းနေတဲ့စစ်တပ်ဟုတ်ကဲ့ပြီးရင်ဒုတိယတစ်ချက်ကဒီလိုမျိုးဆက်သွယ်မှုပြတ်တောက်သွားအောင်ဟွာဖြစ်တဲ့ဟာမျိုးကအန်းကမကြတဲ့အကြောင်းကိုမရှိဘူးဆိုတော့အချက်နှစ်ချက်နဲ့တွားပြီးအကျုံးဝင်တယ်ပေါ့နော်ဟုတ်တယ်ဒါတေချာပေါက်ကိုပြောရမယ်ကိစ္စဖြစ်လာလိမ့်မယ်ပေါ့နော်ပြီးတော့ဒါလေးရင်လာပြီဆိုရင်လဲတဲ့ပုံမှာသူကလေးရင်လာကျဲတယ်ပေါ့နော်ဒီကြောင့်ပြကူလာလာပြီဆိုတဲ့အချိန်မှာဒီလေကြောင်းအနေပြစ်လိုက်တဲ့ဒီလေရင်ပုံကျဲတဲ့ဟာပဲဖြစ်ဖြစ်ပြစ်တာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုပြစ်လိုက်ပြီဆိုတာ ਨੇ AA ရတယ်ပုံရတာမဟုတ်ဘူးပေါ့နော်အဲ့တော်ရတော့ AA ပုံတယ်လို့ပြောတာပေါ့နော် AA ရပုံကြလိုချင်မှလိုမယ်ဒါပေမဲ့တေချာပေါက်ကတော့စစ်သားနဲ့ရဲရတော့ပုံရတယ်တဲ့ဘာလို့လဲဆိုတော့လေရင်ကရမ်းတမ်းပြစ်နေတာပဲဘာလို့လဲဆိုတော့ဖြစ်ကလက်ဆန်းပေါ့နော်ဖြစ်ကလက်ဆန်းသွားပြစ်ကွာဆိုပြစ်လိုက်တယ်ပေါ့နော်ပြစ်ပြီးပြန်လာလိုက်ပြီးပြီဆိုတဲ့ပုံစံမျိုးပေါ့နော်တကယ်အောက်မှာမြေပြင်မှာမထီအောင်ဆိုပြီးဖြစ်နေတယ်အဖြစ်နဲ့ကြလေချောင်းပြစ်ကူကိုလည်းထိထိရောက်မှာပြေးနိုင်တော့ဆိုရင်နေသားဖြစ်သွားဦးမှာအဲပုံမှန်ပြောရမယ်ဆိုရင်တော့အောက်ဒီလေချောင်းပြစ်ကူဆိုတာနောက်ဆုံးသူတို့ရဲ့ပြစ်ကူလေးဘုံကအရေးကြီးဆုံးပြစ်ကူပေါ့နော်နောက်ဆုံးအနေနဲ့တုံးပြရတဲ့အရေးကြီးဆုံးပြစ်ကူအပုံမှန်ဆိုရင်ဒါမြေပြင်မှာတိုက်ပွဲဝင်မယ်လက်နေကြီးပြစ်မယ်မြောက်ပြစ်မယ်အဲ့အမြအောင်ဆိုရင်လေချောင်းပြစ်ကူခုံအခုကအဲ့လေချောင်းပြစ်ကူတော့မှာဟိုထိရောက်အောင်မလုပ်ပြေးနိုင်တော့ဘူးဆိုပြီးတော့ဖြစ်လာတယ်ပေါ့နော်ပြီးတော့နောက်တစ်ခုကဟိုကဒီဒါတိုင်းဆိုရင်ဒါသူတို့ရဲ့ဌာနချုပ်ပေါ့နော်နောက်ဆုံးဌာနချုပ်နောက်ဆုံးခန်းစစ်အဲ့လိုနေရာမျိုးအထိကိုတက်တရသွားပေါင်းနေရတယ်အဲ့တော့ကြောင့်မြေပြင်မှာဘုကဟိုတနေရာပြီးတနေရာသူတို့ကဆွန့်လွတ်နေရတာပေါ့ဒါနဲ့သူတို့ပုံမှန်ဆိုရင်ဘုကခုနပြောလို့ပေါ့နော်အဲလက်တီ6တီသူကဖြန့်ခွဲထားတဲ့ဟာနေပြီးအခုအဲ့လက်တီ6တီပြုတ်ပြီးတော့ခေါင်းကြီးပဲကျန်တော့တယ်ဆိုရဲအနေထားဖြစ်သွားပြီးဘုကပြီးတော့အဲ့ပြုတ်လာတဲ့လက်တီ6တီကလည်းโอ้ยั่วๆชั่วๆไตบ้วยဝင်มั้ยဆိုတော့စိတ်เนี่ยยောက်လာတာမဟုတ်ဘူးชิจูเลจูดิစိတ်ได้นี่เป็ดပြီးတော့เลยเนาะตรุနေရတဲ့ตรุซုံးโมยပါတယ်ဆိုတော့နေရာနေပြီးတော့ခွက်ခွက်လန်အောင်ရှုံးပြီးတော့ထွက်ပြေးပြီးတော့ဒါတကြောင့်มาตั้วป้องနေရတယ်ဗောเนาะပြီးတော့ကြတော့ซีว้าหลုံล้อมမှုอ่ะซะไม่ရှိတော့อูဆိုပြီးတော့လည်းตีရတယ်ဗောเนาะไอ้หลိုနေทาမျိုးอีกทีဖြစ်လာနောက်တစ်ခုก็တော့ยุทธมิตรน่ะตัวดีโหอ่ะหลောက်มาตัวซ้อป้ายดีหลိုမျိုးนี่ไม่ผิดขึ้นหลောက်มาตัวเอ้อละแน่ชะบาဆိုပြီးတော့ပြောလည်းနှချပါဆိုပြောပြီးမှပါเนาะဝင်ကြိတ်တာဖြစ်တဲ့အတွက်အဲတကယ်တမ်းပြောရင်သူတို့ကလုံးဝတိုက်ကိုတိုက်ခံရတော့မယ်ဆိုတဲ့ဟာကိုသိထားပြီးသားရှေးပိုင်းစောပိုင်းဒါဒီဆဘာကတွေကြတဲ့အချိန်မှာလဲဒါအချိန်မဟုတ်တစ်ချိန်ငါတို့စီကိုရောက်လာတော့မယ်ဆိုတဲ့ဟာတို့သူတို့တေချာပေါက်သိထားပြီးသားပုံကအဲကြအဲ့လိုအနေထားပြင်ဆင်ကြိမ်နေပြင်ဆင်ခွင့်နေအဲပြီးရင်ကြိုတင်သိရှိမှုတွေရှိထားပေမဲ့လဲသူတို့ဘာမှမလုပ်နိုင်ဘူးဆိုတော့ဟာကိုလည်းတွေ့ရတယ်ပေါ့เนาะအဲအဲ့ဒါကြတော့ဘာလို့ပဲပြင်ဆင်တာသူတို့ရဲ့မြေပြင်မှာရှိတဲ့စစ်သားတွေရဲ့စိတ်တက်တွေခံယူချက်တွေပြည့်ရင်းနေတာရယ်ပြီးရင်အကြီးပိုင်းဆိုရင်ကျွန်တော်ပြင်ပြောကြအောင်နော်အကြီးပိုင်းကတောင်းယူမှုတောင်းခံမှုမရှိကြတယ်အရေးချင်းညံ့ဖျင်းတာတွေကြောင့်မလို့ဒီလိုနေသားတွေသူတို့ရောက်လာတယ်ပေါ့နော်အဲပြီးတော့ဒါနေချောင်းပြစ်ကူဒါခုနပြောလိုက်ပြီပေါ့နော်အဲပြီးရင်သူတို့ရဲ့ဒါခန်းစစ်နောက်ဆုံး CD သူတို့အဲချိန်မုန်းခံနေရပြီဆိုတာလည်းပါတယ်ပြီးရင်အဲ့ထဲမှာပါနော်ခုနခေါင်းဆောင်ပေါ့နော်အဲနောက်ကတိုင်းမူကြီးဒါဗိုလ်ချုပ်ကျော်စွာဦးကျော်စွာဦးအဲ့ကောင်ကကျွန်တော်903ကတင်းမှုအဲ့ကောင်ကျွန်တော်တင်းမှု903ကဟိုဟာလေအောင်းလင်းတွေးလို့လေအဲ့မှာတင်းမှုလေဟုတ်တယ်ဟုတ်တယ်အဲမျိုးမကောင်းနေထွက်တဲ့နေဟာထွက်တော့ဟာဒုက္ခဘာကျွန်တော်အိုက်ထဲကနေမှာထွက်လာဆိုမျိုးကောင်းတင်းမှုဖြစ်တဲ့လူတွေဆိုတာတင်းမှုဖြစ်တဲ့လူတွေကြွဟုတ်တယ်ဟုတ်တယ်ဒါဆိုစီဒီအမ်ဘူးကြီးထက်မြတ်တွေစကားဝိုင်းလို့ဖြစ်ပါတယ်နော်အဲ့တော့ဒီအမ်းမှာတော့ဆက်တွေတွေသူတို့စစ်တက်ပြတယ်ပေါ့နော်စစ်တက်တွေမှာသူတို့ဆက်တွေတွေပြတ်တော့ပြီလို့ပေါ့နော်အမ်းကြရမယ့်ခြေနေဆိုတော့သူတို့ဒီအထောက်ထားရနေပြောထားဖြစ်ပါတယ်နော်
ဒီခွေးတွေလိုင်းပေါ်တက်လာရင်အများနဲ့မောင်းပြီးတဲ့ခွေးမောင်းကိုစီတော့ခုကတော့ခွေးမောင်းမဟုတ်ပဲနဲ့ပေါ့နော်ဒီထိုင်းမှာရှိနေတဲ့ဒီဂေါ်ခါလူမျိုးတွေပေါ့နော်တော်လိုင်းစားကလေးအခုချိန်ထိထောက်ပို့ရဆိုတဲ့အကြောင်းကိုတက်တက်တာတကားနဲ့ချီကျူးလိုက်တယ်သူ့ရဲ့ဗီဒီယိုကြောင့်နားထောင်ကြည့်လောက်နော်ဈေးရောင်းနဲ့မြမပြည်ပွားဂေါ်ရခါလူမျိုးတွေကအခုမှမဟုတ်တော်လန်ရေးစတဲ့ရလို့ပြောလို့ရတယ်လတိုင်းမှာသူတို့ထဲ့ဝင်နေတာသူတို့ရဲ့ချွေးနှဲစာတွေစုပြီးတော့အလုံးပေါင်းတလောက်ဘလောက်ရတယ်ကိုစီရဲ့တွဲလာတယ်ဒါကိုလည်းကျွန်တော်တို့ကမှတ်တမ်းပြန်ချပေးတယ်လကုန်လို့ရှင်းနှန်းထုတ်လို့ရှိရင်ဒီငွေတွေဘယ်ကိုပို့တယ်ဆိုတာကိုကျွန်တော်ရှင်းနှန်းထဲမှာပါပြီးရဖြစ်တယ်ဒါကြောင့်မို့လို့ထဲ့ဝင်တဲ့ဂေါ်ရခါညီကောင်မောင်တို့ကတော်ဝန်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ဒီတော်လန်ရေးမှာနော်ရှင်းတမ်းမှာအတက်ပေးတိုက်နေတဲ့အထဲမှာလည်းဂေါ်ရခါလူမျိုးတွေအများကြီးရှိပါတယ်ဒီဒီပတ်ရောက်အထူးသဖြင့်ထိုင်းတို့မလေးရှားတို့မှာကိုယ့်အလုပ်ကိုလုပ်ရင်းနဲ့ကိုယ်တိုင်းပြည်လွတ်မြောက်ရေးအတွက်လှုပ်ဆောင်နေတဲ့ဂေါ်ရခါလူမျိုးတွေလည်းအများကြီးရှိပါတယ်လူဆိုတာလူမျိုးနဲ့မဆိုင်ဘာသာနဲ့မဆိုင်လူတဦးတယောက်ရဲ့ character နဲ့ပဲဆိုင်ဟုတ်တယ်လူတယောက်မကောင်းတာနဲ့အဲ့ဒီလူမျိုးပြောခွင့်မရှိဘူးလူတယောက်မကောင်းတာနဲ့အဲ့ဒီဘာသာကိုပြောခွင့်မရှိဘူးเนาะအခုဆိုရင်တွေ့မှာပါလိုင်းပေါ်မှာဗာရာရေးပဋိပက္ခတွေလှုပ်ဆောင်နေတဲ့စီယုံတွေအဲ့ဒီအချိန်မှာအစိုးဆုံးနော်နော်လို့ဆိုဒါဟိုသူတို့ဗာရာရဲ့ဟိုတိမ့်တိမ့်ပြီးစီယုံနဲ့ပုံစံမျိုးနဲ့ပတ်စံကူညီတာကိုသူတို့ပြောယူကူညီဒီပေါ်မှာဂရဲရဲမှုတွေဖြစ်လာဒါကကျွန်တော်တို့အဲ့ဒါပြောမယ်ဆိုရင်နော်နော်တယောက်ဖက်ကိုပြောရမယ်ခရစ်ယာန်တို့သွားပြောလို့မရဘူးဟောမှာနော်နော်ဒီခရစ်ယာန်ကိုပုံစံပြုထားတာမဟုတ်အဲ့ဒါလို့ပဲအခြားခြားတော့အရာတွေမှာလဲကျွန်တော်တို့ကပြောတော့မယ်ဆိုရင်လူတဦးတယောက်ချင်းနေတဲ့ဆက်နောက်တစ်ခုရှိတာကကိုကမကောင်းတာပေါ့အခုဆိုလူပြဲကိုတွားတိုက်ခိုက်မယ်ပေါ့တွားပြဿနာရှာမယ်ပေါ့ဟာဥပမာဆိုကြပါစို့အဲ့ဒါဆိုလို့ရှိရင်ကိုလူမျိုးနာမည်မပြောနဲ့ကိုဘာသာနာမည်မသုံးနဲ့သုံးစရာအကြောင်းကြီးကိုနာမည်နဲ့ဘိုင်းနေတက်သုံးတာကောင်းဆုံးပဲเนาะအေးကိုကအကောင်းမှုကိုလှုပ်တော့မယ်ဂုံယူစရာเนาะအခြားလူတွေကိုလေးစားအားကျစရာဂုံယူစရာကိုတုတ်တော့မယ်ဆိုရင်လူမျိုးပြောဘာသာပြောဒါဆိုရင်ရတယ်ဘာဖြစ်လို့လဲကိုကမဟုတ်တာလုပ်ပြီးတော့ငါပါလူမျိုးပါလို့ပြောတာဒီအဲ့ဒါကိုလူမျိုးကိုကိုဖြက်သီးတာကိုလူမျိုးတိတ်ခတ်ကြအောင်လုပ်တာကိုလူမျိုးကိုကိုကပြန်ပြီးတော့စော်ကားတာဟုတ်တယ်เนาะအဲ့ဒီပုံမှာတချို့မသိနားတဲ့လူတွေကအဲ့လူမျိုးပါသွားပြီးဒုက္ခရောက်မယ်အဲ့လူမျိုးပါသွားပြီးတော့တိုက်ခိုက်မယ်အဲ့လူမျိုးကသွားပြီးတော့အဲ့ဘာသာပါသွားပြီးစော်ကားမယ်ဆိုရင်မဖြစ်တဲ့အရာတွေလောကကြီးမှာဖြစ်ပေါ်လာပြီးအမုန်းတရားတွေပွားများကြအောင်เนาะအဲ့တော့ဒီတော်လှန်ရေးမှာလည်းဒီလိုပဲလူတွေဆိုတာတော့မျိုးစုံရှိတယ်ဗျလူကာရိုက်တာမျိုးစုံရှိတယ်အဲ့ဒီထဲမှာကျွန်တော်တို့ဆိုပို့ဆိုးတယ်ကိုယ့်ကိုတိုက်ခိုက်တဲ့အဲထဲမှာကိုနဲ့ဘာမှမတိတဲ့လူမျိုးတွေတော့ပါတယ်ခါကြရင်ကိုအเจ้าကိုပြောပြီးတိုက်ခိုက်တာဒီကောင်ဘာကောင်းလဲကြည့်တယ်တော့ကိုလည်းမတိဘူးအာနောက်ကြည့်ကိုကောင်မထားဘူးဟုတ်တယ်လေဘာလို့ကိုရှောင်းမဲ့လမ်းမှာတုတ်ပြန်တဲ့အရာကိုပဲကိုလည်းတုတ်ပြန်တယ်နွားရှိပိုးကောင်လိုကောင်မျိုးတွေလာပြီးတော့ဖောင်းနေတဲ့ဟာမျိုးပြန်တုတ်ပြန်လို့မရအဲ့ဒီအချိန်မှာကိုကဒီလိုနွားရှိပိုးကောင်လိုကောင်မျိုးအရင်ပြူပြီးတော့ဒီလူရဲ့လူမျိုးဒီလူရဲ့ဘာသာကိုပြန်ပြီးထိခိုက်တိုက်ခိုက်လာမှဆိုရင်မလိုလားအဲ့တဲ့နောက်ဆက်တဲ့ပြဿနာကြီးပါလာနော်နောက်တစ်ခုရှိတာကဒီတော်လန်ရင်းမှာလုံနေကြတာအများကြီးရှိတယ်အလွာပေါင်းစုံရှိတယ်ဘာသာပေါင်းစုံလူမျိုးပေါင်းစုံရှိတယ်ကျွန်တော်တို့ကတော်လန်ရင်းအပေါ်ကိုစေတနာဖြောက်တယ်တော်လန်ရင်းကိုတကယ်လေးစားတယ်တန်ဖိုးထားတယ်မျက်နှိုးတယ်ဆိုရင်အမုန်းတကားဖြစ်ပြီးတော့တွေးကွဲမဲ့အရာနော်ရန်သူအကြိုက်တွေးကွဲမဲ့အရာမျိုးကျွန်တော်တို့ဘာကြောင့်လဲမှလုပ်ခွင့်မရှိနော်ကိုကိုဘလောက်ပဲစော်ကားလာပြီးတိုက်ခိုက်လာပြီးကိုကတူတယောက်ကိုစီးယုံလို့မရရင်တူဦးလားပြစ်ပယ်ပလိုက်တူနဲ့ပတ်တဲ့ရပတ်တဲ့ကြောင့်တူတွေအားလုံးစီးလုံးနိုင်အောင်ကြိုးစားဒါမှတော်နိုင်ရင်ပေါ်စိတ်သက်ပြေဝတာမှန်ကန်တဲ့ထောက်မဟိုတော်နိုင်ရင်ပေါ်မှာဖြောက်မှတ်တဲ့လူလို့ယူရရမယ်အဲ့လိုမဟုတ်ဘဲနဲ့ကိုယ်ထိလိုက်တဲ့ပြန်ပြီးမဆိုင်တာတွေပဲပြန်ရမ်းမယ်ဆိုရင်ကျွန်တော်တို့လုံနေတဲ့လူတွေအများကြီးရှိတယ်အဲ့တော့ဒီတော်လန်ရင်ဟာနောက်လက်ရှိစစ်ကောင်စီဟာ62လိုမျိုး88လိုမျိုးမဟုတ်ဘူးတော့လုံးဝမဟုတ်ပါဘူး62မှာအာနာတိမ့်လိုက်တယ်တချို့ဒေတာတွေတိတ်အောင်မတိလိုက်ဘူးเนาะနေဝင်းအာနာရွာတယ်စောမောင်တို့เนาะစောနေဝင်းလက်ထက်စောမောင်လက်ထက်တန်းရွှေပေါ့เนาะသူတို့တွေဒီနေဝင်းလက်ထက်မှာအာနာရွာတိတ်အောင်မတိအောင်စောမောင်တို့လက်ထက်အာနာတိမ့်နေတန်းရွှေပေါ့အဓိကတော့နာမည်ထွက်တာเนาะတလားလောက်ပဲပြစ်ခတ်မှုဖြစ်လိုက်တယ်เนาะဒီရွှေတကုံအရှင်းမုတ်တယ်ဒီပတ်လယ်လောက်မှာရန်ကုန်မြို့ပေါ့ရန်ကုန်မြို့တော့မှအကုန်လုံးမဟုတ်ပါဘူးစူးလေလို့ရွှေတကုံတို့ပတ်ဝန်းကျင်လောက်ပဲပြစ်ခတ်မှုတွေဖြစ်ခဲ့လိုက်တယ်။နော်အခြားသောနယ်တွေတော့မှနည်းနည်းပါးပါးဆန္ဒတွေပြပြီးသွားတာပေါ့။ဒါပေမဲ့အခု2021မှာအာနာတိန်းတယ်။မပြီးဘူးနော်လင်းနှစ်ထက်ဝင်လာတယ်။အဲ့လင်းနှစ်ထက်ဝင်လာခဲ့အောင်မှာတော်လန်ဘက်ချမ်းနဲ့တော်လန်ခံရတဲ့အာနာတိန်းနဲ့အချမ်းနှစ်ခုကိုကျွန်တော်တို့ကရှင်းကြည့်မယ်ဆိုရင်တော်လန်နဲ့ဘက်ချမ်းမှာပါဝင်လာတဲ့အဖွဲ့အစည်းလူပုဂ္ဂိုလ်တွေမဟုတ်ဘူး။လူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်နေတာ။ပြည်သူအားလုံးပါဝင်နေတာ။
တော်လန်ခံရတဲ့လူပဲအထမ်းမှဒီပါဝင်နေတာဘာလို့လဲစစ်အာဏာရှင်ခေါင်းဆောင်တွေနဲ့ဒီအာဏာရှင်ခိုင်းတာကိုလှုပ်နေတဲ့စစ်သားရဲဝင်နှန်းတို့လောက်ပဲအဲ့တော့ဒီနှစ်ဖက်ရှင်ပြိုင်နေတဲ့အားမှာဘယ်ဘက်ကအာဏာလဲကြီးလိုက်မယ်ဆိုရင်တော်လန်နေတဲ့ပြည်သူဘက်ကတော်လန်ကာစားမှာလက်သုံးချောင်းပဲရှိခဲ့တာပြည်သူတွေကအဲ့ဒီအနေထားနေတဖြည်းဖြည်းနဲ့ကြိုးစားရင်ကြိုးစားရင်နဲ့အခုပြည်သူတွေကဘယ်အနေထားတွေရောက်သွားပြီဒါဟာအကုန်တူတူအဲ့တော့တော်လန်ဘက်အချမ်းမှာဘလောက်စီးလုံးညီညာနေတာကိုကျွန်တော်တို့စိတ်သက်ကြစရာမလိုဘူးတွေးကွဲစရာမလိုဘူးရခိုင်ရဲ့အောင်မြင်မှုဒီတနိုင်ငံလုံးရဲ့အောင်မြင်မှုပဲဗျကရင်ရဲ့အောင်မြင်မှုကလည်းတနိုင်ငံလုံးရဲ့အောင်မြင်မှုပဲဟုတ်တယ်မွန်နေရဲ့အောင်မြင်မှုကလည်းတနိုင်ငံလုံးရဲ့အောင်မြင်မှုပဲဟိုကချင်မှာ KIA တွေပန်ဝါကိုတွားသိမ်းလိုက်တယ်ပန်ဝါကို KIA ရောက်ရတယ်အဲ့ဒါကချင်လူမျိုးတွေအတွက်အောင်မြင်မှုမဟုတ်ဘူးတနိုင်ငံလုံးအတွက်အောင်မြင်မှုကျွန်တော်တို့ကအဲ့ဒါဘာလဲဆိုတော့စီးလုံးဆိုတာဝိုင်းလုံးကြညီညွတ်ဆိုတာဝိုင်းလုံးကြရဲ့အကျိုးမြတ်ကြရင်တပေါ်တဲ့ပံဝါကိုသွားတိုက်နေ sorry ပဲကြိုက်တော့တိုက်ဘူဂျုံဝမ်မဘလောက်ပဲတော့ကြရင်တပေါ်တဲ့သွားတိုက်ချင်မရဘူးဘာလို့ဆိုတော့တစ်ဖက်ကျွန်တော်တို့ရင်ဆိုင်နေရတဲ့ရန်သူဟာနိုင်ငံဘန်နာကိုဖိခုထိုင်ပြီးတော့ခင်မီလက်နက်ပေါင်းများစွာအင်အားအပြည့်နဲ့ကျွန်တော်တို့ကသွားရင်ဆိုင်ရတာအဲ့တော့ကျွန်တော်တို့ဘက်အချမ်းမှာဘာလိုအပ်တယ်စီးလုံးညီညွတ်မှုပဲအဲ့ဒီစီးလုံးညီညွတ်မှုကိုကျွန်တော်တို့ဘာနဲ့မှအပြတ်ခံလို့မရဘူးဒါကြုံလို့ဟိုကျွန်တော်တို့ထည့်ပြောတာဘာဖြစ်လို့လဲကျွန်တော်ဒီအဓိကတော်လန်ရေးပေါ်မှာအရန်တံမိုးထားတယ်အဲ့ဒီအတွက်တော်လန်ရေးကိုအကျိုးရုပ်ဆင်တဲ့အရာမျိုးတွေကျွန်တော်အတက်နိုင်ဆုံးရှောင်မယ်မလွဲတာတဲ့အရာမျိုးတွေထိတ်ထိတ်ရင်ဆိုင်နေဆိုင်လိုက်တယ်လွဲရှောင်လွဲလို့ရတဲ့အရာတွေအများကြီးပဲဘယ်ကျွန်တော်လာပွဲရှာနေမှာဆိုရင်24နာရီပိုင်း17နာရီပွဲတာတနာတယ်သိလားရက်30ရာဒီပွဲလုပ်လို့ရတယ်တနေ့ကိုပွဲတစ်ပွဲရှာလို့ရတယ်ပွဲရှာမယ်ဆိုဒါပေမဲ့ခုနကပြောသလိုပေါ့ကိုရှောက်တဲ့လမ်းဖောင်တဲ့ခွေးတန်းကိုလိုက်ပြီးခဲနဲ့ထုနေမယ်ဆိုရင်တော့ကိုတွားချင်တဲ့လမ်းကိုရောက်မှာပေါ့အဲ့ဒီဆောင်မုံလေးကိုအဓိကထားတယ်အေးအဲ့ဒီဟောင်နေတဲ့ထဲကခြုံပြီးတော့ကို့ကိုဝင်ဟပ်ဖို့လုပ်လိုက်ရင်တော့အဲ့တော့လူတွေကနေရာတိုင်းမှာလုတ်ပိုင်ခွင့်ရှိပါတယ်လုတ်နိုင်စွမ်းနေရှိတယ်။နောက်အရှိကလုတ်နေတဲ့လူတွေကိုလည်းအနောက်ကပတ်မိုးပေးတယ်ဒါလည်းအင်အားတည့်ရပဲ။အရှိကဘလောက်ပဲလုတ်နိုင်လုတ်နိုင်အနောက်မှာပတ်မိုးပွဲဝင်းရံပေးမယ်ထောက်ခံပေးမယ်လူတွေမရှိရင်အရှိကလူတွေအရှိကိုယုံလို့မရဘူး။နော်။ဒါကြောင့်မို့လို့တော်လိုင်းနဲ့ပတ်သက်လို့စီးလုံးပေးပါညီညွတ်ပေးပါဒီဘန်းရောက်ညစင်းမှာရှိတဲ့ဂေါ်ရခညီကိုမောင်နှမနေနဲ့အတူကျွန်တော်တို့ဒီတော်လိုင်းရေးမှာပါဝင်နေကြတဲ့เนาะကော်ရခါးတွေအားလုံးကိုလည်းလေးစားပါတယ်နိုင်တဲ့နေရာဆက်လက်တာဝန်ထမ်းဆောင်ပေးကြပါကျွန်တော်တို့တော်လိုင်းရေးမှာလိုအပ်နေတာဒီအဲ့ဒါလို့လုပ်ပေးမဲ့ထောက်ဖို့တွေလိုအပ်နေကြပါเนาะကိုကိုတိုင်တက်ရိုက်လုပ်နိုင်လို့မလုပ်နိုင်လို့ရှိရင်လည်းဒီမှာလုပ်နေတဲ့အဖွဲ့အစည်းကိုစိတ်ချယုံကြည်ရတဲ့အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတော့စူးစမ်းပေးကြပါလို့ထက်လောင်းမြစ်တာရက်ခံပါတယ်နောက်တစ်ခုကြုံလို့တဖြည်းဖြည်းနဲ့အခုဆိုရင်ကျွန်တော်ကိုနီးမျိုးစုံနဲ့မပြိုပြိုအောင်မဖမ်းဖမ်းအောင်တိုက်ခိုက်နေတယ်တဲ့သတိထားအောင်เนาะနောက်ဆုံးအဆင့်ကိုစီကိုဖမ်းသွားရဲဆိုရင်တော့စိတ်သက်ကြစရာအကြောင်းမရှိဘူး။ကျွန်တော်တို့ကတယောက်လဲနှစ်ယောက်ထွက်ကမယ်။နှစ်ယောက်လဲလေးယောက်ထွက်ကမယ်။အဲ့ဒီမူကိုနှလုံးသွင်းပေးထားပါလို့အားလုံးကိုတိုက်တွန်းပါကျွန်တော်တို့အရေးတော်ကိုအောင်ကိုအောင်ရမယ်။အရေးတော်ကိုအောင်ရမယ်မဟုတ်တော့ဘူး။အရေးတော်ကိုအောင်ကိုအောင်ရမှာ။ Fighting Arrow Select ဂျူစာပေးကြပါ။ကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့သူပြောတဲ့အထဲမှာဆိုအများကြီးပါတယ်ပေါ့နော်။အဲ့ဒီတော်လိုင်းစားနေရနေကူညီလာတဲ့ဒီခေါ်ခါလူမျိုးတွေလည်းတကယ်ပဲကျေးဇူးတင်ပါတယ်နော်။နောက်ပြီးတော့သူအခုထိုင်းနိုင်ငံမှာတိုက်ခိုက်တွေတော်တော်များတဲ့အခြေအနေမှာရှိပါတယ်နော်။အဲ့တော့လေဒီသူ့ကိုဝင်ရလို့ရတဲ့လူတွေကဆက်ပြီးတော့ဝင်ရပြီးတော့သူ့ကိုထောက်ပံ့ပေးဖို့လိုတဲ့အကြောင်းပြောရင်းနဲ့ဒီမနက်ခင်းဗီဒီယိုလေးကဒီလောက်ပါပဲနော်။စာဆုံးကြည့်ပေးသူရောက်ဆိုင်အထူးပဲကျေးဇူးတင်ပါတယ်။အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။နေ့လေကျမှကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်။